ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ Atta News Channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရစေ။ဒီကနေ့ပရိသတ်တွေအတွက်တင်ဆက်ပေးချင်တာကတော့ညရီမြို့နယ်လက်ခတ်တောင်ကိုစစ်တပ်ကတိုက်လျင်တဲ့၃ချိန်ဖုံးကျဲတိုက်ပွဲအတွင်းမှာတိစုံသွားသောစစ်သားအလောင်းတွေစစ်ကောင်စီကလာမကောက်တဲ့အတွက်ပုတ်ပွားအနှံဆောင်နေဆိုတဲ့သတင်းနဲ့အတူနောက်ဆုံးရှိထားတဲ့သတင်းကြောင်းတွေကိုတင်ဆက်ပေးချင်ပါရစေ။ဒါဆိုတော့ဒီနေ့တင်ဆက်ပေးမယ့်သတင်းကြောင်းလေးကိုစတင်လိုက်ရအောင်။ကရင်ပြည်နယ်မြောက်ရီမြို့မှာရှိတဲ့တော်လိုင်းတပ်ဖွဲ့တွေတင်ပိုက်ထားတဲ့လက်ခတ်တောင်ကိုစစ်ကောင်စီကတိုက်လေရှင်နဲ့ယနေ့ဘုံကျဲချကြောင်းစီးရီတရင်မြစ်ထံကသိရပါဗျ။အော်ဂိုလာ၁၈ရက်နေ့မွန်လဲတနားခွဲဝန်းကျင်ကစတင်ပြီးတော့စစ်ကောင်စီတပ်ရဲ့တိုက်လေရှင်တွေကလက်ခတ်တောင်ကိုစတင်ဘုံကျဲပြီး၃ချိန်တန်တန်လှည့်ပတ်ပြန်တန်ဘုံကျဲသွားကြောင်းသိရပါဗျ။လုံချွေးရဘယ်နေရာတွေကိုကျဲတယ်ဆိုတာမျိုးပြောလို့မရသေးဘူး။လေရင်နဲ့ဘုံကျဲရတော့မှန်ပါတယ်လို့ပြောပါရစေ။စည်ရေးပြူအရအရှိပါလာတဲ့လက်ခတ်တောင်တောင်ရိုင်းစခန်းကုန်းကို KNL နဲ့ PDF ပူးပေါင်းတပ်တွေကဇူလိုင်လ20ရက်နေ့ကမနက်ပိုင်းမှာတိုက်ခတ်သိမ်းပိုက်ခဲ့ကြောင်းရင်းနောက်စစ်ကောင်စီကလက်ခတ်တောင်ကုန်းပြန်လည်ရှိဖို့အတွက်အပြင်းထန်ထိုးစစ်ဆင်ရကနေတိုက်ပွဲဆက်တိုက်ဖြစ်ပွားနေကြောင်းသိရပါရစေ။လက်ခတ်တောင်တိုက်ပွဲမှာစစ်တပ်ဘက်ကတိုက်စုံမှုများပြားခဲ့ရမှာအော်ဂိုလာ15ရက်နေ့တိုက်ပွဲမှာအကြမ်းဖက်စစ်တပ်ကဗိုလ်မှူးတဦးဗိုလ်ကြီးတဦးအပါအဝင်15ဦးသေဆုံးကြောင်းသိရပါဗျ။လက်ခတ်တောင်တိုက်ပွဲမှာသေဆုံးသွားကြတဲ့စစ်သားအလောင်းတွေကိုစစ်တပ်ကလည်းကောက်ယူခြင်းမရှိတဲ့အတွက်အလောင်းတွေပြန်ကျဲပုတ်ပွားအနှံ့ဆုံးနေကြောင်းကိုလည်းသိရပါဗျ။နောက်ထပ်တင်ဆက်ပေးချင်တာကတော့ခင်ဦးမှာတနစ်ခွဲရွယ်အမွာဘူးကလေးတဦးနဲ့အဖိုးအိုကိုစစ်တပ်ကတပ်ဖြတ်ပြီးတော့ကျန်တဲ့အမွာဘူးကလေးနဲ့မိခင်ဖြစ်သူကိုဖမ်းဆီးသွားဆိုတဲ့သတင်းကိုတင်ဆက်ပေးချင်ပါတယ်။စကန်တိုင်းရွှေဘုခရံခေဦးမြို့နယ်မြကန်သာရက်ကွက်နေတဲ့အိမ်ကိုစစ်ကောင်စီကဝင်ရောက်စစ်နေရအသက်တစ်နှစ်ခွဲရွယ်အမှားဘူးကလေးနဲ့တူသေဆုံးပြီးမိခင်ဖြစ်သူကိုဖမ်းဆီးသွားကြောင်းသိရပါဗျ။ခေဦးမြို့မြကန်သာရက်ကွက်အရှိပိုင်းမှာရှိတဲ့မတ်တီရွာဦးနေအိမ်တို့အော်ဂိုလာ18ရက်နေ့ည7နာရီအချိန်ခန့်မှာစစ်ကောင်စီတပ်ဖွဲ့ဝင်အင်အား50ခန့်ကဝင်ရောက်စစ်နေပစ်ခတ်မှုလုပ်တဲ့အတွက်နေအတွင်းတစ်နှစ်ခွဲရွယ်အမှားလေးတူအိမ်ဘေးမှာရှိတဲ့အသက်53နှစ်ရွယ်ဖိုးတူသေဆုံးခဲ့ပါဗျ။မြေမပေါ်လို့ရရက်ကွက်မှာနေထိုင်သူတွေကစစ်ကောင်စီတပ်ဖွဲ့ဝင်90လောက်ရှိမယ်လို့ခန့်မှန်းတဲ့တနက်ဖောက်ပြီးဝင်လာတဲ့အင်ကိုဝင်စီးတယ်။အဲ့ဒီမှာအမွာဘူးကလေးနှစ်ယောက်အကြီးကလေးရသေးတယ်။ပြီးတော့မြောက်ကန်သားရက်ကွက်နေအရသားတစ်ယောက်တနက်ထိမှန်ပြီးသေးတယ်လို့ကလေးလောင်းကိုစစ်တပ်ကယူသွားတယ်လို့ပြောပါရယ်။စစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့ပြစ်ခတ်မှုကြောင့်မြောက်ကန်သားရက်ကွက်ကအသက်53နှစ်အရွယ်ကိုဖိုးပိန်နဲ့တနှစ်ကျော်အရွယ်အမွာဘူးကလေးငယ်မောင်ကိုကိုထထုတ်တည်ဆုံးပြီးတော့မိခင်ဖြစ်သူဒေါ်တီရာဦးတို့ကိုလည်းဖမ်းဆီးသွားကြောင်းအမြင်ဖော်လိုတဲ့နောက်ထပ်မျိုးသားကပြောပါရယ်။ခေဦးမြမရဲ့စကန်ကစစ်ကောင်စီတပ်ဖွဲ့ဝင်အင်အား50ခန့်သည်ရှုကြည့်ရရှိတယ်ဆိုတဲ့သတင်းပေးပို့မှုကြောင့်ဝင်ရောက်စစ်နှနာဖြစ်ပြီးစစ်ကောင်စီရဲ့ Telegram Channel မှာရှင်းသားတော့လဲရင်းစွဆွေချက်တွေကမှန်ကန်မှုမရှိကြောင်းပြောပါရယ်။မတိရာဦးနဲ့အတူအသက်ရှင်ကျန်ခဲ့တဲ့အမွာကလေးငယ်တို့ပါဝင်အိမ်ဒီချက်အမျိုးသားကိုဖက်စစ်ခေါ်ဆောင်ပြီးတော့တည်ဆုံတဲ့အမွာကလေးငယ်တို့ကိုစစ်ကောင်စီကယူဆောင်သွားကြောင်းခင်ဦးမြို့နယ်တရင်မှန်ပြန်ကြားရေးကပြောပါရယ်။ထို့အပြင်စစ်ကောင်စီတပ်ဖွဲ့ဝင်တွေကအနည်းနာမှရှည်ရနေနေကိုဝင်ရောက်ပစ်ခတ်ပြီးတော့ရက်သားသုံးကြီးထိမှန်ခဲ့ကြောင်းခင်ဦးမြို့နယ်တရင်မှန်ပြန်ကြားရေးကပြောပါရယ်။စစ်ကောင်စီရဲ့ဝါရားဖြန့်မီဒီယာတချို့ကစင်နပြခတ်မှုတွေကခေုံမျိုးနဲ့ပြည်သူ့လုံခြုံရေးအဖွဲ့ပါကာဖာအဖွဲ့ဝင်ကိုမျိုးကျော်ရဲ့နေအိမ်ကိုဝင်ရောက်စင်နေပြီးစနစ်ဖြစ်သူမတ်တီရာဦးကိုလည်းလက်နက်နဲ့အတူဖမ်းဆီးရမိကြောင်းကိုလည်းသိရပါဗျ။တိုးတော်လည်း၎င်းတို့ဝါရားဖြန့်မီဒီယာမှာကတော့ရှင်ပြခတ်မှုမှာတိစုံသူအသက်၃နှစ်အရွယ်အမွာဘူးကလေးငယ်တဦးနဲ့အသက်53နှစ်အရွယ်ကိုဖိုးပင်တိစုံမှုကိုချန့်လက်ထားကြောင်းကိုလည်းသိရှိရပါဗျ။ကျေရဲကိုလည်းဝင်ရောက်မွေနောက်နေနေကိုမိရှုခြင်းတမိုးရှိပစ္စည်းတွေကိုယူဆောင်သွားကြောင်းကိုလည်းသိရပါဗျ။နောက်ထပ်တစ်ဆက်ပေးခြင်းနဲ့တရင်ကြောင်းရကတော့ဟင်းသားခရံအတွင်းရူမတောင်ကျေတဝိုင်း PDF တွေရှိရလို့ဆိုကတပတ်အတွင်းမှာအချိန်20ထက်မနည်းစစ်ကြောင်းထိုးနေဆိုတဲ့တရင်ကိုတစ်ဆက်ပေးခြင်းပါတယ်။ AR Radar ဟင်းသားခရိုင်အတွင်းမှာရှိတဲ့နောက်ယူမတောင်ကျေးအနီးတစ်ဝိုက်မှာဒေါ်လိန်အင်အားစုတွေအကြောင်းပြပြီးတော့ဩဂုတ်ပထမပတ်အတွင်းအချိန်20ထက်မနည်းစစ်ကြောင်းထိုးနေကြောင်းသိရပါဗျ။ဟင်္ဒရာခရိုင်မြန်အောင်မြို့နယ်အနီးမှာအနောက်ယူမအနီးတစ်ဝိုက်ဆန်းရွာကြီးမြင်းဝါတောင်လက်ပံကြီးစားရကြီးရွာတွေမှာဩဂုတ်လပထမပတ်စစ်ကောင်စီတပ်ခလာယာ session နဲ့ပြည်စောတိပြည်သူစစ်အဖွဲ့အင်အား50ဝန်းကျင်နဲ့စစ်ကြောင်းထိုးဝင်ရောက်မှုအချိန်20ထက်မနည်းရှိကြောင်းသိရပါဗျ။
စစ်ကြောင်းထိုးတဲ့ပုံစံရွာရီဘက်ကနေဝန်သားတပတ်လောက်ရှိပြီးဘာမှတော့မတွေ့ဘူး PDF တွေရှိရဆိုပြီးတောင်းမတက်သွားတာပြန်စင်းမလာတော့ဘူးတခါတလေဟန်ပြလုပ်တဲ့ပုံစံဖြစ်နေရလို့သာကန်တူကပြောပါရယ်ထို့သူစစ်ကြောင်းထိုးဝင်ရောက်ရမှာဈေးရွာအနီးတစ်ဝိုက်မှာလည်းဒေါ်လင်းအဖွဲတွေတရင်းဆောင်စံဖို့အတွက်ဈေးရွာအုပ်ချုပ်ရေးအဖွဲနဲ့ပြည်စောတိပြည်သူစစ်အဖွဲတွေကိုပါစစ်ကောင်စီတပ်ကနေသတိပေးလို့ဆောင်ခဲ့ကြောင်းဈေးရွာအုပ်ချုပ်ရေးအဖွဲနဲ့နှိဆက်သူကပြောပါရယ်စစ်ကြောင်းထိုးရဆိုတာကတမင်လုံးပြနေတာတကယ်ကရွာရဲကအုတ်ချုပ်ရအဖွဲနဲ့ပြည်သူစစ်တွေကို PDF သတင်းစုံစမ်းခိုင်းမှုမလုပ်ရင် PDF ထောက်ခံတာလားဆိုပြီးအိမ်တွေကိုပြဿနာရှာတော့ရှောင်လွှဲလို့မရလို့လုပ်ပေးရပါတယ်။အင်္ဒရာခရိုင်အတွင်းမှာရှိတဲ့ကြံကင်းမြေအောင်အင်ကပူလေးမျက်နှာမြို့နယ်အတွင်းခြေရွာတွေကိုစစ်ကောင်စီတပ်ကအင်အား30ဝန်းကျင်ဩဂုတ်လ6ရက်နေ့ကစပြီးတော့ကင်းလွတ်မှုတွေကိုပြုလုပ်နေကြောင်းသိရပါတယ်။နောက်ထပ်တင်ဆက်ပေးချင်တာကတော့ဗမော်မျိုးနယ်မြားလေသာရွာအနီးစစ်ကောင်စီလေကြောင်းကနေဖုံးချဲတက်ခိုက်ဆိုတဲ့သတင်းကိုတင်ဆက်ပေးချင်ပါတယ်။ကချင်ပြည်နယ်ဗမော်မျိုးနယ်မှာရှိတဲ့မြားလေရွာအနီးစစ်ကောင်စီတပ်ကလေကြောင်းကနေဖုံးချဲတက်ခိုက်ကြောင်းကချင်ဒေသစစ်ရေးသတင်းမြစ်ကပြောပါရယ်။အဂုလာ16ရက်နေ့မနက်4နာရီခွဲမှတချိန်4နာရီ45မှတချိန်တက်လျင်2စီးနဲ့ဘုံကျက်တက်ခိုက်ခဲ့ပါတယ်။မော်လေတနာရှိခန့်မှလည်းတက်လျင်2စီးနဲ့ထပ်မံဘုံကျက်တက်ခိုက်ကြောင်းကချင်ဒေသစစ်တရင်မြစ်ကပြောကြားခဲ့တာလည်းဖြစ်ပါတယ်။ဆိုပါတက်ခတ်မှုတွေကြောင့်ထိခိုက်မှုမရှိကြောင်း၎င်းကဆိုပါတယ်။ရေချောင်းရှင်းလင်းလုပ်တယ်လို့ယူဆရတယ်လို့ကချင်ဒေသစစ်ရေးတရင်မြစ်ကပြောပါတယ်။စစ်ကောင်စီတပ်ကကချင်ပြည်နယ်သို့ဆက်လက်နှိမ့်ခါအင်အားဖြစ်တဲ့မှုအတွက်ရေချောင်းအုံပြုလျက်ရှိပါတယ်စစ်ကောင်စီကတမောကိုစီနဲ့မန္တလေးကနေဗမော်မျိုးတို့လာရောက်လျက်ရှိပြီးအခုရက်ပိုင်းမှာဗမော်မျိုးတို့ရောက်ရှိနေပြီလို့သိရပါတယ်။စစ်ဝါစစ်ကောင်စီတမောအုပ်စုကိုကချင်လက်လက်ရေးတမရခရင်နဲ့ဒေသခံပြည်သူကာကွယ်ရေးတပ်တွေကကြားဖြတ်တက်ခတ်မှုတွေကိုလှုံ့ဆော်လျက်ရှိကြောင်းသိရပါတယ်။နောက်ထပ်တင်ဆက်ပေးချင်တာကတော့ကရင်နီပြည်နယ်မှာနှစ်နှစ်ကျော်အတွင်းဘာသာရေးဆောင်40ကျော်ပျက်စီးဆိုတဲ့သတင်းကိုတင်ဆက်ပေးချင်ပါတယ်။စစ်တပ်အာဏာသိမ်းပြီးနောက်ကရင်ပြည်နယ်မှာဖြစ်ပွားခဲ့တဲ့နှစ်နှစ်ကျော်ကာလတိုက်ပွဲတွေအတွင်းဘာသာရေးအဆောင်40ကျော်ပျက်စီးခဲ့တယ်လို့ KNDF နဲ့နှိဆက်သူကပြောပါရယ်နှစ်နှစ်ကျော်ကာလအတွင်းစစ်ကောင်စီလေကြောင်းကနေဖုံးကျဲတာလက်နက်ကြီးတွေနဲ့ပစ်ခတ်တာတွေကြောင့်အနည်းဆုံးဘာသာရေးအဆောင်40ကျော်ပျက်စီးပြီးတော့မြေပြင်မှာလည်းတိုက်ချက်ပိုများနိုင်တယ်လို့ဆိုပါရယ်ကရင်ပြည်နယ်မှာပျက်စီးခဲ့တဲ့ဘာသာရေးအဆောင်အများစုကခရစ်ယာန်ဘာသာဖျားကျောင်းတွေလည်းဖြစ်ပါရယ်ဆိုပါပျက်စီးခဲ့တဲ့ဖျားကျောင်းတွေကတော့တိုက်ပွဲနဲ့နှိဆက်တဲ့နေရာတွေမှာမရှိပေမဲ့လည်းစစ်ကောင်စီကပြည်သူတွေစစ်ဘေးတိမ်းရှောင်နေရှိတဲ့ဖျားကျောင်းစာသင်ကျောင်းစည်ရုံတွေကိုပြစ်မှတ်ထားတိုက်ခိုက်နေလို့အခုလိုပျက်စီးတယ်လို့ပြောပါရယ်ထုံးစံရတိုက်ပွဲတွေဖြစ်တဲ့အခါမှာခြေရွာနေပြည်သူတွေကအဆောက်အဦကြီးကြီးမားမားဖြစ်တဲ့ဖျားကျောင်းစာသင်ကျောင်းစည်ရုံလိုနေရာတွေမှာခုလုံကြတယ်စစ်ကောင်စီကပြည်သူတွေကိုပြစ်မှတ်ထားတဲ့တော့ဒီနေရာတွေကိုပြစ်ခတ်တာမျိုးတွေလုပ်လို့ရှိပါတယ်။ဒါအပြင်စစ်မြေပြင်စစ်ကြောင်းထိုးရမှာလည်းစစ်ကောင်စီကဘာသာရေးဆောင်တွေမှာတဆွဲနေထိုင်လို့ရှိပြီးတော့စစ်ကြောင်းပြန်ထွက်ချိန်မှာဖျားကြောင်းတွေကိုပြစ်ခတ်မိရှွာတွေကိုပြစ်လို့လို့ရှိပါတယ်။ကရင်ပြည်နယ်မှာတိုက်ပွဲတွေစတင်ဖြစ်ပွားတာ2021နောက်ပိုင်းမှာစစ်ကောင်စီကဘာသာရေးဆောင်တွေပြစ်မှတ်ထားတိုက်ခိုက်တာနည်းပေမဲ့2022ခုနှစ်မှာတော့ပြစ်မှတ်ထားတိုက်ခိုက်မှုများလာပါတယ်။စစ်ကောင်စီရဲ့အကြမ်းဖက်မှုတွေစစ်တမ်းကောက်ယူနေတဲ့တိုးတက်တဲ့ကရင်ပြည်သူအင်အားစု PKPF ကနှစ်နှစ်ကျော်ကာလအတွင်းစစ်တပ်ရဲ့လေကြောင်းကပုံကျဲတိုက်ခိုက်မှုလက်နက်ကြီးပစ်ခတ်မှုကြောင့်ဘာသာရေးဆောင်39ခုထပ်မံပျက်စီးခဲ့တယ်လို့ Ocula တရနေ့ကထုတ်ပြန်ပါတယ်။အဂုလာ၁၂ရက်နေ့ည၈နာရီကဖရူဆွန်မြို့နယ်ထီတော်ကူကျေးရွာကတနာချင်းမေတော်ခရစ်ယာန်ဖျားရှိခိုးကျောင်းကိုစစ်ကောင်စီကလေကြောင်းနဲ့ပုံကျဲခဲ့လို့ပျက်စီးမှုတွေရှိကြောင်းကိုလည်းသိရှိရပါတယ်ရှင်နောက်ထပ်တင်ဆက်ပေးခြင်းနဲ့တရင်ကျောင်းရာကတော့စစ်တပ်ထုတ်ကုန်တွေမသုံးစွဲခြင်းအပြင်စစ်ကောင်စီရဲ့ဝင်ငွေဖျက်တောက်ပေးဖို့အတွက်လှုပ်ရှားမှုပြုလုပ်ဆိုတဲ့တရင်ကိုတင်ဆက်ပေးခြင်းပါတယ်လုံချိုရေးတင်းကျပ်ထားတဲ့ရန်ကုန်မြို့မှာဖက်ဆင့်ွေဖြတ်တောက်ပြည်သူ့ဘန်နာတိဆောက်ဆိုရဲစစ်တပ်ထုတ်ကုန်မသုံးဆွဲလှုပ်ရှားမှုအနေနဲ့ဖန်နာချိတ်ဆွဲတာတွေပိုစတာကတ်တာတွေလှုပ်ရှားမှုကိုအော်ဂူလာဆက်ရှင်နေကရန်ကုန်မြို့မှာပြုလုပ်ခဲ့ပါတယ်။ဒီလှုပ်ရှားမှုကိုရန်ကုန်မြို့လူစီကားတဲ့နေရာတွေမှာပြုလုပ်တာဖြစ်ပြီးတော့ချင်းမြနိုင် Network နဲ့မရန်ကုန် Democratic Front MDF2 ကနေပူးပေါင်းလှုပ်ဆောင်ခဲ့ပါတယ်။ဆီယနာရှင်တော်လိုင်းမှာလက်နက်ကင်တိုက်ပွဲဝင်နေတဲ့ PDF VRO Share Board တွေလက်နက်ကင်တိုက်ပွဲမဝင်နိုင်ပေမဲ့တိုက်ပွဲဝင် Share Board တွေကိုအကြမ်းဖက်စစ်တပ်ကပြစ်မဲ့လက်နက်ဘိုးကြီးစံဘိုးလေရင်စီဘိုးတွေပေးမိဖို့လိုတာကြောင့်စစ်တပ်ရှေ့ဝင်ငွေရှေ့တောင်းမြအားလုံးကိုလူတူအားနဲ့ဖျက်တောက်ပေးဖို့တိုက်တွန်းတဲ့လှုပ်ရှားမှုဖြစ်ကြောင်း MDF ကထုတ်ပြန်လာပါတယ်။စစ်ကောင်စီရဲ့ဘဏ္ဍာခုကိုအမေရိကန်နိုင်ငံကပိတ်ဆို့အရေးယူပြီးနောက်ပိုင်းမှာဒေါ်လာဈေးရွှေဈေးအိမ်ချမ်းမြေဈေးကွက်တွေကတော့ဈေးနှုန်းမတည်ငြိမ်မှုတွေကိုဖြစ်ပေါ်ခဲ့ပါတယ်။
ဒါအပြင်ဘင်္ဂလားဒေ့ရှ်နိုင်ငံဆိုနလီဘန်ကလည်းစစ်ကောင်စီရဲ့ဒေါ်လာတသန်းကျော်ထုတ်ယူဖို့ကြိုးစားတာကိုအမေရိကန်ရဲ့ပိတ်ဆို့မှုအရေးယူမှုကိုလိုက်နာဖို့အတွက်စစ်ကောင်စီရဲ့ဘဏ်ငွေစင်းကိုထိန်းချုပ်လိုက်တာဖြစ်တယ်လို့သိရပါတယ်ရန်ကုန်မြို့တနေရာမှာလေဖက်စစ်ဝင်ငွေဖြတ်တောက်ပြည်သူ့ဘဏ္ဍာတိဆောက်စုရဲ့ဘဏ္ဍာချိတ်ဆွဲထားတာကို2023ဩဂုတ်လ16ရက်နေ့ကတွေ့ရှိရပါတယ်။ဟုတ်ကဲ့ပါရှင်။ပရိသတ်တွေအထွတ်အထိပ်နဲ့တင်ဆက်ပေးခဲ့ရတဲ့သတင်းကြောင်းရာကတော့ဒီလောက်ပါပဲ။နောက်ဆက်အားပေးကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးအထူးပဲတင်ရှိပါရစေ။